ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးကြီးကုမေကွန်ရှင်ကတော့ဦးမျိုးတန်ပါဟုတ်ပြီဗျာအသက်က48နှစ်ပါဟုတ်ပြီဈေးရောက်ပါတယ်ဟုတ်ပြီဝါခေမမာနေပါတယ်ဟုတ်ပြီသူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့ခြေမျက်စိဘယ်ရောညာရောနှစ်ဖက်စလုံးနာနေပါတယ်ဟုတ်ပြီ။ဘယ်ခြေမျက်စိတဝိုက်ကနည်းနည်းရောက်ပါတယ်။ဟုတ်ပြီ။ဘာယောဂါလဲသိချင်ပါတယ်ခင်ဗျာလို့ရေးထားပါတယ်။ဟုတ်ပြီ။အဲ့ဒါကတော့တိုင်ရင်စီရဲ့အဲဆိုအစ်စ်မြစ်တွေကြောင့်နေယောဂါပေါ့။နောက်တစ်ခုဒီအနောက်နိုင်ငံခေတ်သစ်စီပညာနဲ့နှစရှင်တွေညာအောင်ခဲမယ်ဆိုရင်နော်လေးဘက်နာနဲ့ခေါက်တစ်ခုပဲ။လေးဘက်နာနဲ့ခေါက်လေးဘက်နာဆိုတာ ES လို့ခေါ်တယ်ကောက်ကတော့ယူတဲ့အစစ်ကြောင့်လို့အဲ့လိုကဘာတတ်မှတ်ပြီးတယ်အဲ့ဒါကိုဆရာတို့ကဒီဘက်ကကိုတိုင်ရင်စီးပညာနဲ့နှစ်ဆရှင်တွေ့ကြည့်လို့ရှိရင်အဲ့နှစ်ခုလုံးကြီးအကျော်နဲ့အဆက်စားတဲ့သူတွေကြီးဖြစ်တာများတယ်ဟုတ်ကြောင့်ဒါအကျော်နဲ့အဆက်ရှောင်းမှာနောက်အခုမိခွန်းနေမိကြတဲ့အခါဆရာစိတ်ထဲမှာအားမလို့အားမရကြီးဖြစ်တယ်သိလားဟုတ်အမျိုးသားတွေအသက်20နဲ့အသက်60ဆိုတာတိတ်ကြမ်းမာတဲ့အရွယ်ရှော့လိုက်20နဲ့50ဆိုတာဟုတ်တောင်တော်မီကြမ်းမာပါတကယ်တော့နော်အလုပ်တွေအများကြီးလုပ်အောင်ပါဦးအဲ့တော့အခုကမျိုးကမေးလို့ရှိရင်အဲ့ကြမ်းမာမဲ့အရွယ်တွေကမေးတယ်စိတ်စိတ်ထဲမှာနည်းနည်းခံစားရတယ်ဘာဖြစ်လို့လဲလို့ကိုယ်ပတ်ဝန်းကျင်မှာလှုပ်ရှားနေရတဲ့ကြည့်ရအခုဆလစ်ရက်ကွန်ပေါ်လာတယ်ဆလစ်ရက်ကွန်ဟုတ်အဲတခုတော့စားပြီဇမနှစ်ခုစားပြီဆိုဆို၄ခုစလုံးမိဝဲတယ်ဆလစ်ကလည်းတောက်တယ်ရက်လည်းတောက်တယ်ရက်ကလေးလည်းအမြင်မတော့တော့တငငင်းနဲ့တွေ့ရင်ပေါင်းတဲ့တွေ့ရင်တောက်တယ်ပေါင်းတဲ့နဲ့တစ်ဘက်မှာ9ရက်လောက်တွေ့ကြတာဟုတ်ဆလစ်တောက်တယ်ရက်တောက်တယ်ကွန်စားကွန်ကလည်းပဲအာစားသလားလို့မမေးနဲ့နော်အထုတ်လိုက်ဝယ်ထားပြီးတော့ကပိုက်ထော်ထဲမှာထိုက်တယ်ဝါလိုက်ဘစ်နဲ့သူလိုက်ဝါလိုက်ဘစ်နဲ့သူလိုက်နေအခုကတော်တော်မြန်များဥရင်းနေမှာဆိုရင်ကွန်စတူကြီးနှံ့နေတာပဲနော်အဲဆလိကေအရက်ကေကွန်းရယ်ဆလိအရက်ကွန်းအဲ့ဒါကိုလုံးဝဖြတ်နိုင်မယ်ဆိုရင်သိကောင်းတယ်နော်ကျွန်တော်မတော့ပါဘူးဆေးရည်လို့ဆိုလာပြန်ရင်အဲ့ဒီအပူတွေအစားစိတ်အပူနဲ့လုပ်ငန်းအပူတွေပေါ့နော်မကိုလုပ်တဲ့အလုပ်ကအပူနဲ့နှီးတယ်အပူနဲ့နှီးရဆိုရင်အဲ့ဒီအပူကိုကာကွယ်ထားရမယ်ဟုတ်ဆေးတို့ခဏခဏမေးတဲ့မေးခွန်းတွေမှာဆိုရင်ဟိုတယ်လုပ်ငန်းလုပ်တယ်ဆိုဟာဟိုတယ်လုပ်ငန်းဆိုတာတိတ်အစင်နဲ့မြင်တာပဲပေါ့ဒါတော့ဘာလို့လဲဆိုစပ်ဖို့မှုတဲ့ဆိုအမြဲချက်နေတာပေါ့တော့ဟိုတယ်မှာတော့နေတယ်မီးနဲ့အမြဲတမ်းနှီးဆက်နေတာပေါ့အဲ့ဒါဆိုဆရာကြီးတော့ပြောလဲဆိုလွယ်လွယ်ပဲသူလဲလိုက်နာနိုင်အောင်သူလဲအကျိုးရှိအောင်ပေါ့နော်ကိုယ်ရင်ဘက်မှာအဲ့ဒီအပူမဟအောင်အပူကိုစုပ်တဲ့ဂတ်ထူစက်ကုဂတ်ထူကနှမျိုးသုံးမျိုးရှိတယ်သမီးဂတ်ထူပွားပွားဆိုရင်တစ်ဖက်ကအပူလိုက်နောက်တစ်ခုကမကူနော်အဲ့လိုဂတ်ထူကိုယ်ရင်ဘက်တစ်ခုစားလေးတော့ဆွဲပြီးအလုပ်လုပ်ပါအဲ့လိုဟုတ်ကဲ့ပါချို့တွေ့ဦးမှာပေါ့နော်ပြီမှာဆိုလို့ဆိုတော့ဟိုခါတို့တွေ့ဦးပါဘယ်မှာစီးထားတာဒါတော့ပြီမှာဆိုလို့ခရီးကြီးတွေပြီမှာဆိုလို့အပူမဟဆီခြင်းလို့အဲ့လိုဆောင်ရွက်ခြင်းအဖြစ်တာဝေနာတက်တာသွားမှာပါလို့ပြောလို့ပါတယ်နော်ဆိုချင်တာတော့ကိုညံမီလို့ညံရှိသလိုဆက်ပြီးတော့အပူလျှော့ပါပေါ့ခြင်းမျက်စိရောင်နာနဲ့နာတာအတွက်လိမ့်စေးရပါလိမ့်ရဲ့အဲ့ဒါတော့နေ့တနခါညကရမတာလေးโอเคครับยีชูได้ยีชูได้ยีไม่ชูมี5นาที10นาทีซ้อไปแล้วฉีบัวเนี่ยแหละบัวยีซ้อซ้าลิเนี่ยปุอเลียไล่ฮะฉีบัวเอาแหละบัวเนี่ยอเลียไล่อเจิง50 10นาทีปุอะห่าลิโหเนี่ย9เยรอบเย็บไม่เปลี่ยนหรอกนะยีชูอ่ะเนี่ยฉีบัวเนี่ยแหละบัวซ้าปุจิ9เยรอบปิ๊ดแล้วเปลี่ยนซินซ้าจิไล่ฮะปูซู้ตัวเลยสิเสียอยู่เมแล้วถ้าไปแล้วเมบ่านะตีจาบอก96ธัตมะ900นองเสร็จตาตาเลยแกบาเจซุตมะเรเสียยิရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ပြရရှင်ကြပါစီဗျာ